Hello, alo mọi người ạ. Lên computer YouTube channel này video chia sẻ bài này, chúng tôi đến nhà web bên mình tìm hiểu Adobe After Effects CC, interface này bắt đầu video. Đi Adobe After Effects có một lần nữa xác định video đồng biểu âm số này tìm hiểu lại có xem biết bên mình biết bài này. Đi tìm hiểu lại một đoạn kèm mà đi YouTube channel có subscribe mà lâu dài thì cũng xem subscribe lên lâu thì bị bộ đồng số bài này.ဒီ YouTube channel ကနေပြီးတော့တင်ပြနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အပေးနိုင်ပါတယ်။ကြက်တာဆိုရင်တော့ Adobe After Effects ကိုဝင်ပါမယ်နော်။Adobe After Effects ကဒီ version ကြတော့2021အတွက်ကြိုထုတ်ထားတာမို့လို့သူက2021လို့ပဲကျွန်တော်တို့ကဟိုဟာသင်ခန်းစာထဲမှာလုပ်ပေးတာဖြစ်ပါတယ်။ပုံမှန်အပြည့်ဆိုရင်2020ပုံစံမျိုးပဲရှိပါတယ်နော်။2020တိတ်တော့မကွာဘူး။နည်းနည်းပပလောက်ပဲ function လေးနည်းနည်းပပပေါ်တော့တာပေါ့နော်အဲ့လိုဆိုရင်ဒီ Adobe After Effects 2021မှာဆိုရင်ဒီလိုပုံစံမျိုးနဲ့နေပြီးတော့စတင်ပြီးတော့ဒီ Adobe After Effects ကိုသူကဖွင့်ပေးတာဖြစ်ပါတယ်နော်အဲဒီအချိန်မှာကျွန်တော်ကနေပြီးတော့အခုဒီ Adobe After Effects ကိုကျွန်တော်တို့ဖွင့်လာပြီဆိုရင်ဒီလိုမျိုးဘာလဲတစ်ခုထက်ကြလာမယ်ဒီထဲကနေပြီးတော့ကျွန်တော်တို့ကပိတ်လိုက်ရနေရပါတယ်ဒါဟိုမတုံးဘူးပေါ့နော်တူပိတ်နေရပါတယ်ကြည့်တာဆိုရင်တော့ဒါက Adobe After Effects 2021ရဲ့မြင်ကွင်းပဲဖြစ်ပါတယ်နော်ဒါ interface ပေါ့နော် interface မှာကြတော့ဘာပါလဲဆိုတော့ဒီဘက်ကဟာလေးကြတော့ဘာလဲခေါ်ဘာလို့ဘာခေါ်လဲဆိုတော့ project panel လို့ခေါ်ပါတယ်ဒီဘက်က panel ကြတော့ဘာ panel ဆိုရင်ဒီဟိုပေါ့နော် timeline ဒီဘက်ကကြတော့ timeline ဒီဘက်ကကြတော့layer panel ပေါ့နော် layer panel ဒီကောင်ကြတော့ composition composition monitor ပေါ့နော် composition monitor မှာနှစ်ခုရှိတယ် new composition ရှိတယ် new composition from footage ဆိုပြီးတော့ရှိတယ် new composition ဆိုတာ composition အသေးယူခြင်းဖြစ်ပါတယ် new composition from footage ဆိုတာကကြတော့ဒီ footage ထည့်ပြီးတော့ကျွန်တော်တို့တွေအသေးယူခြင်းပဲဖြစ်ပါတယ်နော်ဒီအပေါ်မှာမြင်တွေ့နေရတာကြတော့ဒါ title ပါဖြစ်ပါတယ်ဒီဘက်ကဟာလေးကြတော့ Adobe After Effects ရဲ့ logo လေးဖြစ်ပါတယ်ဒီဟာလေးတွေကြတော့ဘာခေါ်လဲဆိုတော့ menu button လို့ခေါ်ပါတယ် menu button မှာ menu လေးတွေရှိတယ် file menu edit menu composition menu layer menu ဆိုပြီးတော့ layer menu တွေအများကြီးရှိတာပေါ့နော်ကြည့်အောက်ကဟာလေးကြတော့ဒီဒါကကြတော့ဘာလဲဆိုတော့ဒီ Adobe After Effects ရဲ့ two bar လေးတွေပေါ့နော် two bar လေးတွေကြတော့ကျွန်တော်သက်ဆိုင်ရာအလုပ်တစ်ခုလုပ်လိုက်လို့ရှိရင်ဒီ two bar လေးကဟိုဟာအယောင်လေးတွေလက်လာမှာဖြစ်ပါတယ်နော်ဒီဘက်ကကြတော့ဒီ interface ဖြစ်ပါတယ် default interface က default အနေနဲ့လာတယ် LAN လာတယ် standard လာမယ် small လာမယ်နော်ဒီဘက်မှာဆိုရင် small screen ရှိမယ် library ရှိမယ်ညာတော့ပြန်ကျွန်တော်တို့က default နဲ့တော့တာကြတော့ပုံမှန်အနေထားဟောသူကအဲကျွန်တော်လိုချင်တဲ့ဟာတွေကို UI တွေကိုတာပေါ့နော်အဲမိမိတို့စကြရဲ့ကိုတိုင် default workspace လေးတွေထည့်ချင်တယ်ဆိုရင် edit workspace မှာနေပြီးတော့ထည့်ပစ်လို့ရပါတယ် edit workspace ကိုတရှင်းနှိပ်လိုက်တဲ့အခါမှာကျတော့ကျွန်တော်တို့ကဒီနားလေးမှာဟိုဟာမိမိတို့စကြရဲ့ပြပြင်လို့ရတယ်ဒီနားလေးမှာပေါ့နော်ဒါကြ workspace လေးတွေကိုဒီအခုဆိုရင် lan ဆိုတဲ့ဟာဒီနားမှာရှိနေတဲ့အစားမှာအဲဒီဒုတိယနေရာမှာရောက်နေတဲ့အဲ့ဒီဟာလေးအရှိကိုပို့ချင်တယ်ဆိုရင်တော့ len ကိုဒီနားလေးမှာထားပြီးတော့ okay ပေးလိုက်ဒါဆိုရင်တော့ len ဆိုတဲ့ဟာလေးကဒီအရှိကိုရောက်လာမယ်ပြီးမှပဲ default ပြီးရင် standard ပေါ့နော် standard ဆိုတာကြတော့ကဲဒါဆိုရင်တော့အခုကျွန်တော်တွေဒီဟိုက custom standard ပေါ့နော်ကျွန်တော်ဟိုဟာ edit workspace ဆိုတာလေးရှိတယ် edit workspace ဆိုတာခုနကဟာလေးပေါ့နော်ကျွန်တော်တို့ဒီနေရာလေးမှာကိုတခုခုဟိုဟာရွှေ့ရှင်နေဆိုရင်ရွှေ့ပြီးတော့ကျွန်တော်တို့ကနေပြီးတော့လုပ်လို့ရတယ်နော်အဲဒါကကြတော့ကျွန်တော်ခုနကဒီ lens ဆိုတဲ့ဟာလေးကိုအရှိကိုပို့လိုက်တာပေါ့နော်အဲဒါကြတော့ edit workspace ဖြစ်ပါတယ်အဲကြည့်တာဆိုရင်တော့အခုကျွန်တော်တို့ဒီ window tab ကိုတော်လိုက်တဲ့အခါကြတော့ workspace ရှိတယ်workspace မှာကျွန်တော်တို့ဘာရှိလဲဆိုတော့ save as new workspace ပေါ့နော်ဒီ save as new workspace ကြတော့ဘာကိုပြောလဲဆိုတော့ကျွန်တော်မင်းမင်းတို့စကြိုင်းနာမည်လေးတွေပေးပြီးတော့workspace လေးတွေစင်မယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော် file ဟိုပေါ့နော်ဟို MITDC ဆိုပါတော့နော် MITDC workspace ပေါ့နော်ဒါကြတော့မင်းမင်းတို့စကြိုင်းနာမည်ပေးလို့ရပါတယ် MITDC ဆိုရင် MITDC ဟိုဘုမာကျွန်တော်နာမည်ပေးမယ်ကို
Bo Kyaw Win ဆိုရင်လည်း Bo Kyaw Win ပေါ့နော်အဲဒီလိုမျိုးနာမည်ပေးမယ်ပြီးရင် okay ပေးမယ်ဒါနော်အဲဒါကြတော့ WhatsApp မိမိတို့စကြာအဲပြုပြင်လို့ရတဲ့ WhatsApp ဖြစ်တယ်ကိုတိုင်းကိုဒီ WhatsApp မှာနေပြီးတော့အသုံးပြုမယ်ပေါ့နော်အဲ့လိုဆိုရင်ဒီ WhatsApp ကိုလေကျွန်တော်ကဒီအရှင်းဆုံးမှာထားချင်တယ်ဆိုရင်ထားလို့ရပါတယ်အဲ့ဒါဘလို့ထားရမလဲဆိုတော့အဲ Edit WhatsApp ကိုတော့မယ် Edit WhatsApp မှာဒီကိုဘိုကျော်ဝင်းဆိုတဲ့ WhatsApp ကိုအပေါ်ဆုံးဆွဲတင်လိုက်မယ်ပြီးရင် okay နဲ့လိုက်မယ်နော်ဒါဆိုရင်တော့ဒီမှာမိမိပြင်ထားတဲ့ WhatsApp ကိုရရှိလာပြီဖြစ်ပါတယ်ကြတာဆိုရင်အခုကျွန်တော်တို့ကနေပြီးတော့ဒီမှာရရှိလာတဲ့ WhatsApp မှာပဲအလုံးလုံးမှာပေါ့နော်အလုံးလုံးမှာဆိုရင်အလုံးလုံးမှာဆိုရင်ကျွန်တော်တို့က composition တစ်ခုယူရမယ်နော် new composition ပေါ့နော်Adobe After Effect ကကြတော့ composition software ဖြစ်တယ် compositing software ဖြစ်တယ် compositing software ဆိုတော့ composition တွေအများကြီးပေါင်းစပ်ပြီးတော့အလုံးလုံးတဲ့ software ဖြစ်တယ်အဲ့ဒီကြောင့်မလို့ composition တစ်ခုကိုနမူနာယူပြမယ် compositionอยู่ได้อาคารมาจ้ะดีกานี่มีแล้วคอมโพสิชันอยู่เลยอ่ะเนาะดีกาไม่หุบเป็นนะจรเราคอมโพสิชันนิวคอมโพสิชันอยู่เลยอ่ะเนาะถ้า2เนี่ยตีต่อไปคอมโพสิชันဒီมาဆိုရင် control n နှိပ်ပြီးတော့လဲจรเราก็နေပြီးတော့คอมโพสิชันတစ်ခုอยู่เลยอ่ะ control n ဒါဆိုရင်3ခုဖြစ်သွားပြီ right click ထားပြီးတော့လဲ new composition อยู่เลยอ่ะဒါဆိုရင်4မျိုးဖြစ်သွားပြီเนาะနောက်တစ်ခုอ่ะဒီနေရာမှာလဲ composition တစ်ခုอยู่เลยอ่ะอ๋อဒါ5မျိုးဖြစ်သွားပြီပေါ့เนาะဒါဆိုရင် composition ဘလို့ယူလို့ရလဲဆိုတဲ့ဟာနီလန်းလေးတွေကဘယ်နှမျိုးရှိလဲဆိုတော့9မျိုးရှိတယ်เนาะအဲအဲ့နေရာမှာနာမည်ပေးမယ်အဲဆိုတော့အဲ intro interface i am ဒါ001ပေါ့เนาะအဲတကင်းက001 interface intr fsc interface interface ပေါ့เนาะ interface learn interface ပေါ့เนาะ learn learn interfaceinterface of AE ပေါ့နော်ဆိုရင်တော့ LAN interface of AE ဆိုတဲ့ဟာလေးကိုကြည့်တာဆိုရင်တော့အခုကျွန်တော်ဒီ composition name ကိုနာမည်ပေးပြီးသွားရင်နာမည်ပေးပြီးရင်ကျွန်တော်ဒီ preset ဆိုတဲ့နေရာမှာဒီhttp 1080 29.90 sample frame ကိုကျွန်တော်ရွေးထားတယ်ရွေးထားပြီးရင်ဒီ resolution တွေကဒီအတိုင်းပဲထားမယ်နော်duration second ဆိုတဲ့နေရာမှာ30 second အစားကျွန်တော်ဆိုရင်တော့အခုကျွန်တော်ကနေပြီးတော့ duration ဆိုတဲ့နေရာမှာအဲဆိုပါစို့နော် 15 15လောက်ထားမယ်ဆိုရင်လည်း 15 လောက်ကိုကျွန်တော်တို့ရိုက်ထည့်ပေးရမယ်ပြီးရင် background color ကိုမိမိစိတ်ကြရွေးလို့ရတယ်အဖြူရောင်ပဲနမူနာရွေးမယ်အဲဆိုရပါစို့ဒါဆိုရင် composition တစ်ခုရသွားပြီအဲ composition တစ်ခုရသွားပြီဆိုရင်ကျွန်တော်တို့ကနေပြီးတော့အဲဒီ composition ကိုကဲဒါဆိုရင်တော့အခုဒီ composition မှာကျွန်တော်တို့ကနေပြီးတော့ background color ကိုအဖြူရောင်ယူတယ်။အဲ့ဒီအဖြူရောင်ယူထားတဲ့ composition ကိုကျွန်တော်အနက်ရောင်ပြောင်းချင်တယ်ဆိုရင် composition ကိုလာ composition setting မှာအဲဒီအဖြူရောင်စားအနက်ရောင်ကိုရွေးမယ်ပြီးရင် okay နှိပ်မယ်။ဒါဆိုရင်တော့ကျွန်တော် composition က background color အနက်ရောင်ဖြစ်သွားပြီ။အဲ့ဒီ composition color ကကျွန်တော်အလုပ်လုပ်တဲ့အခါမှာအဓိကနေပြီးတော့သူကဟိုဟာထီအောင်မှုမရှိဘဲနဲ့ကျွန်တော်ရဲအဲ့ဒီ composition color ကိုဖြုတ်ထားလို့လေးရသေးတာပေါ့နော်ဒါကြတော့ transparent လုပ်ထားတယ်အဲ transparent toggle toggle transparency gray ကိုနှိပ်လိုက်လို့ရှိရင်ဒါဆိုရင်အဲ့ဒီ background ကပြောင်းနေမှာပေါ့နော်ကဲဒါဆိုရင်တော့အခုဒီအစင်းလေးရောက်တော့ပြီနောက်ထပ်အဲ့မှာ border error လေးတွေပေါ့နော် interface ကိုထင်ရှားတဲ့အခါမှာအဲဒီ close panel လေးတွေဖြစ်တော့တယ်နောက်ပြီးတော့ဒါလေးတွေကိုပိတ်မိတော့တယ်အဲ close panel လေးတွေပိတ်မိတော့တယ် audio preview လေးတွေပိတ်မိတော့တယ် effectclose panel ဖြစ်သွားတယ် library မှာလည်း close panel ဖြစ်သွားတယ်အဲပြီးရင် close panel ဖြစ်သွားတယ်အဲဒီနေရာမှာလည်းဒီတိုင်းပဲအဲဒါလေးတွေကိုလည်းကျွန်တော်ဒီဘားတန်းပေါ့နော်သူ့ဘားကိုလည်းကျွန်တော်ဖြောက်လိုက်မယ်ဆိုရင် control 1နဲ့နေပြီးတော့ဖြောက်ပေးရမှာဖြစ်ပါတယ်အဲ control ရယ် sorry အဲ့နေရာမှာအဲဒီနေရာမှာကျွန်တော်တို့ကနေပြီးတော့ဒီဟာလေးကိုဖြောက်ချင်တယ်ဆိုရင် window ကနေပြီးတော့ control 1ပေါ့နော်control 1နဲ့နေပြီးတော့ဖြောင်းလိုက်တယ်အဲ့နေရာမှာပြန်ဖော်မယ်ဆိုရင်2ကိုနေပြီးတော့အဲဖော်လို့ရတယ်ဗောနော်အဲ့မှာ control 1ကိုနှိပ်ရင်ကျွန်တော်တို့ကဘာလို့မရလဲဆိုတော့ဒီနေရာမှာရှိနေတဲ့ဒီ unicode ကိုအဲကျွန်တော်တို့ကပြောင်းပေးအောင်ပါဗောနော် control ရဲ့ space bar ရဲ့နဲ့ပြောင်းပေးလိုက်တယ် control 1ဆိုပြီးတော့နှိပ်ပေးလိုက်တယ်ဒါဆိုရင်အခုကျွန်တော်တို့ကနေပြီးတော့ဒီ Adobe After Effect မှာအဲ Adobe After Effect မှာဟိုဟာအဲ့ဒီ interface နဲ့ပတ်သက်ပြီးတော့အကုန်လုံးဖြောက်လိုက်ပြီပေါ့နော်ပြန်ဖော်ရှင်တယ်ဆိုရင်ဘယ်လိုဖော်ရလဲဆိုတော့ window ကနေပြီးတော့ wallpaper ကနေပြီးတော့ reset ကိုဘိုကျော်ဝင်း to safe layout ဆိုတဲ့ဟာလေးကိုနှိပ်မယ်ဒါဆိုရင်အကုန်လုံးသူကကြာလာမှာပေါ့နော်ကို
မှန်နေမိတဲ့ဟာတွေမှန်သမျှအကုန်လုံးကြားလာမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုနောက်ထပ်ဒီနေရာလေးတွေမှာကြာတော့သူကသင်ခန်းစာနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်သူနဲ့သက်ဆိုင်ရာသက်ဆိုင်ရာလေးတွေရှင်းပြပေးတော့မှာဖြစ်ပါတယ်ကဲနောက်ထပ်တစ်ခုကဒီ interface ရဲ့ကာလာပေါ့နော်interface ရဲ့ကာလာinterface time လေးတွေကိုဘယ်လိုပြောင်းလို့ရလဲဆိုတော့editor ဝင်မယ် editor ဝင်ပြီးတော့ဒီ preferences အပြင်ပေးလို့ရတယ်ဟိုင်လိုက်ကလာကိုနည်းနည်းတင်မယ်တင်လိုက်တာနဲ့ဒီမှာလက်လာမှာပေါ့နော်သူ့ကိုရှော့ရှားလိုက်မယ်ဆိုရင်နည်းနည်းမှိန်သွားမယ်အဲ့လိုဆိုရင်ဒီဟိုင်လိုက်ကလာလေးတွေကိုလေကျွန်တော်တင်ပေးထားနောက်ပြီးတော့ဒီ တက်တော်လိမ့်မယ်เนาะကြည့်ပြီးရင်ဖိုကပ်စ်အင်ဒီကေတာဆိုတာရှိတယ်ဖိုကပ်စ်အင်ဒီကေတာဘယ်လောက်ထိကျွန်တော်တို့ဖိုကပ်စ်လုပ်ပေးနိုင်လဲပေါ့เนาะဒါကအပြီးရင်လိုက်တာเนาะလိုက်တာထားမလားဒါကလုံးမလားပေါ့เนาะဖိုကပ်စ်အင်ဒီကေတာအဲကဲဒါလေးကြတော့ကျွန်တော်ဒီလိုမျိုးလိုက်တာနဲ့သုံးမယ်ဆိုရင် okay နေလိုက်เนาะဖိုကပ်စ်အင်ဒီကေတာအဲရပြီเนาะဒါလေးကလည်းသိတော်ရဖြစ်ပါတယ် ကဲဒါဆိုရင်တော့ interface နဲ့ပတ်သက်ပြီးတော့တော်တော်လေးကိုနားလည်မယ်လို့ထင်ပါတယ်เนาะနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်